တော့ငါတို့ကជីជីပြီးတယ်ပေါ့ဗျာဟာလာမသိမဲ့ជីပြီးတဲ့ဓာပြီးတုတ်ပြီးတဲ့စတိုင်နဲ့ထိုင်းနိုင်ငံမှာတော့ဝင်ချဲ့ပြီးတော့အေးစီမှာပြက်တယ်ပြီးတော့ဘုံတုံကိုတိုက်ပေါက်သွားပြန်လာပဲပေါက်တာပဲတော့ကျွန်တော်တို့သတိထားဖို့လိုပါတယ်ဘုံကကြိုက်တဲ့အဖွဲ့တွေတပည့်ကြိုက်တဲ့အဖွဲ့တွေပြီးရင်ကျွန်တော်ကေတီဗီမာဆာကြိုက်တဲ့အဖွဲ့တွေသတိပြုဆိုင်ပါပြုဆိုင်ပါ အားလုံးမင်္ဂလာနေနေခင်ပါကျွန်တော်ရဲ့ချန်နယ်ရနေပြန်လေကြိုဆိုလိုက်ရပါတယ်အဒီမနေ့မှဆိုလို့ရှိရင်မနေ့ကတရင်ထူးတရင်ဦးတွေမကြည့်လိုက်ရတဲ့သူတွေအတွက်ပထမဦးဆုံးအနေနဲ့တရင်ထူးတရင်ဦးလေးတွေကိုကျွန်တော်ရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထုံးစံအတန်းပဲနောက်ဆုံးမှကျွန်တော်ဗီဒီယိုဖန်ကိုကြည့်ရမှာပဲဖြစ်ပါတယ်ဆိုတော့ပထမဦးဆုံးတရင်ကောင်းကဘာလဲဆိုလို့ရှိရင်တော့
ကြာရောက်ဖွေရှိနေတယ်ပေါ့နော်။ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်နောက်တရင်ကဒီကစ်ချီတောင်ပြီးလမ်းဖြတ်ကူးတဲ့ရေးတက်ချက်ကြည့်တူစီဘောစာကားနဲ့တိုက်ခတ်ခံရပြီးမှအသက်အန္တရာယ်ဆိုရင်နေရတယ်ကျွန်တော်တို့သိရှိရပါတယ်။ဆိုတော့အခုချိန်မှာဆိုလို့ရှိရင်စစ်ခွေးတွေရေးတွေကပြည်သူ့ရဲ့ကျင်းစာဆူးနေပြီပဲဖြစ်ပါတယ်ပေါ့နော်။ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဒီနေပြည်တော်နဲ့အနီးမှာ KNDF ကစစ်ဗျူဟာတိုးချက်ဖွဲ့စည်းလိုက်လို့ကျွန်တော်တို့သိရှိရပါတယ်။ဒီဟာဆိုလို့ရှိရင်စစ်ကောင်စီအခြေစိုက်ရာနေပြည်တော်နဲ့နှင်းကပ်နေတဲ့ရှမ်းကရင်နီဒေသတွင်ကရင်နီအမျိုးသားများကကွေးတက် KNDF စစ်ဗျူဟာအမှတ်ရှိကိုတိုးချက်ဖွဲ့စည်းလိုက်ကြောင်း KNDF ဗဟိုနဲ့တရင်ပြန်ကြေးဌာနကထုတ်ပြန်ထားလို့ကျွန်တော်တို့သိရှိရပါတယ်ပေါ့နော်။ဆိုတော့အခုချိန်မှာဆိုလို့ရှိရင်တော့နေပြည်တော်နဲ့နှင်းကပ်မှာစစ်ဗျူဟာတခုကိုအထက်မှတိုးချက်ဖွဲ့စည်းလိုက်တဲ့အတွက်ကြောင့်မလို့ဒီငါပုတ်တယောက်တော့ကောင်းကောင်းတောင်မှအဲ့လိုပြောတော့မှမဟုတ်ဆိုတော့တေးချတယ်ပေါ့နော်။ဟုတ်ပြီဒါဆိုလို့ရှိရင်တော့နောက်တရင်ကဒီခန်းတီးနဲ့မော်လိုက်ခရံတွင်မေလအတန်တိုက်ပွေးများ၌စစ်ကောင်စီတပ်ဖွဲ့ဝင်တရားကြောတေဆုံးပြီးလက်နက်39လက်ရရှိထားလို့ကျွန်တော်သိရှိရပါတယ်။ဒီမှာဆိုလို့ရှိရင်တိုက်ပွေးများအတွင်းတွင်ကကွေးတပ်ဖွဲ့ဝင်29ဦးကြဆုံးသွားလို့ကျွန်တော်သိရှိရပါတယ်ပေါ့နော်။အတန်းပြည်နဲ့လူမျိုးအတွက်အသက်ပေးသွားတဲ့တော်လိုင်းရေးပေါ်တဲ့အတွက်တော့အလေးပြုပါတယ်အင်မတန်ကိုလေးစားစရာကောင်းပါတယ်။မတာပေါ်သွားတဲ့စစ်ခွေးတွေနဲ့ဒီရရှိထားတဲ့လက်နက်တွေအင်မတန်မှဝမ်းသာစရာကောင်းပါတယ်ပေါ့နော်။ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဒီကြောက်စေမျိုးနေတွင်စစ်သားတိစုဆောင်ပေးနေတော့လက်နက်ကန်ပြူစောတိခေါင်းဆောင်တင်းစစ်ပြစ်ခတ်ခံရပြီးမတာပေါ်တော့လို့ကျွန်တော်သိရှိရပါတယ်။ဒါလည်းအင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဒီတမန်ခွန်ခွန်လက်အောက်ခံစစ်သွေးတက်ခွေမှာအကျက်နဲ့စစ်တီခွန်ဦးဤဇနီးများက၎င်းတို့ခင်ပွန်းများကိုစွတ်ခွာတော်မူအတက်တွန်းဟိုးလေးတကြော်ဖြစ်နေလို့ကျွန်တော်သိရှိရပါတယ်။ပြီးလို့ရှိရင်အနောက်ပန်းတန်းစစ်ဌာနချုပ်အတန်းမှုဘူချို့ကျော်စွာဦးဤကိုကြီးအရာရှိအင်ထောင်တေဘူကြီးကအရာရှိတဦးဤဇနီးလောင်းနဲ့အင်ထောင်ရဲ့လူမှုရေးဖောက်ပြန်နေကြလို့ကျွန်တော်သိရှိရပါတယ်။ဆိုတော့အခုချိန်မှာစစ်ခွေးတွေကရှစ်တန်းတွားရေးမှာအသေးခံနေတဲ့အချိန်မှာသူတို့ကြံခဲ့တဲ့မိမတွေကဖောက်ပြန်နေကြတဲ့အနေအထားပဲဖြစ်ပါတယ်။ဟောက်ပီတာဆိုလို့ရှိရင်နောက်တရင်ကဒီလက်ပတန်မြို့နေတွင်စစ်သားတိစုဆောင်ပေးနေသောမင်းရဲ့ရက်ွက်ယုံကိုဝန်ရောက်ပြခတ်မှုမှာဆိုလို့ရှိရင်တော့အုတ်ချိုးရည်မှုထိတ်ကြီးမတာပေါ်တော့လို့ကျွန်တော်သိရှိရပါတယ်။ဆိုတော့အခုချိန်မှာဆိုလို့ရှိရင်အုတ်ကြီးတွေရာအိမ်မှုတွေတယောက်ပြီးတယောက်မတာပေါ်သွားတဲ့အနေအထားပဲဖြစ်ပါတယ်။ဒါကတရင်ကောင်းပဲဖြစ်ပါတယ်ဗောနော်။ဟောက်ပီတာဆိုလို့ရှိရင်နောက်တရင်ကဒီတနင်္သာရီမြို့နေခမရ960တိတယင်းမှာတတသူအထက်အရာရှိများဤဖြစ်နေငင်းပန်းနေစမှုများကြောင့်ကိုတနက်ဖြန်ပြစ်ခတ်ပြီးအဆုံးစီရင်လိုက်ရလို့ကျွန်တော်သိရှိရပါတယ်။ဒီဟာဆိုလို့ရှိရင်တော့ဒီစစ်တပ်အတွင်းမှာဒီအထက်အရာရှိတွေကလက်အောင်ငေးသားတွေကိုဘလောက်ထိငင်းပန်းနေဆက်ကြတယ်လဲဆိုတော့အသက်တေပဲဖြစ်ပါတယ်။ကိုတနက်နဲ့အဆုံးစီရင်တဲ့အထိငင်းပန်းနေဆက်ကြတာပဲဖြစ်ပါတယ်။အဲ့တော့မလို့စစ်မှုထမ်းတွားကြမဲ့လူငယ်တွေတော်တော်လေးသတိထားရမယ်အနေထားပဲဖြစ်ပါတယ်ဗောနော်။ဟောက်ပီတာဆိုလို့ရှိရင်နောက်တရင်ကဒီဖက်ဒရယ်ဝန်တပ်ဖွဲ့ကတာဝေးပြည်တော်များထုတ်လုပ်နေပြီးဝေးဝေးပြန်တန်းနိုင်ရန်နဲ့ပေးလို့ကြီးကြီးမားမားတည်နိုင်ရန်ကြိုးပမ်းနေကြလို့ကျွန်တော်သိရှိရပါတယ်။ဆိုတော့အခုချိန်မှာဆိုလို့ရှိရင်စစ်ခွေးတွေကဒေါ်လာသိန်းချီပေးရပြီးမှနိုင်ငံခြားကနေဒရုန်းတွေဝေနေတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကဒရုန်းအကြီးစားတွေကိုထွက်လို့နိုင်တာပဲဖြစ်ပါတယ်။အင်မတန်လေးစားစရာကောင်းပါတယ်ဗောနော်။ဟောက်ပီတာဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးအနေနဲ့3-2-3ဦးလေးတွေကိုကျွန်တော်အရင်ဆုံးပြောပြတာပဲဖြစ်ပါတယ်။ပြီးလို့ရှိရင်ကျွန်တော်ဗီဒီယိုဖန်ကိုတစ်ချက်ကြည့်ကြည့်ရအောင်ဗောနော်။ဆိုတော့ပထမဆုံးကြည့်ရမယ့်ဗီဒီယိုကဘောမကျော်ဆိုးတော်တော်လေးပေါက်ကွေးနေရဗောနော်။ဆောတစ်ချက်ကြည့်ကြည့်ရအောင်ဗောနော်။ဒုတိယတရဖို့စပီတင်ပြပေးချင်ပါတယ်ဒါကတော့ဇွန်လ9ရက်နေ့ကကြားပြီနဲ့လန်ကုန်မြို့ပေါ်မှာစက်မှုလက်ရာဌာနကဒုညွှန်ကြားရေးမှူးနဲ့မြို့နယ်ဦးစီးမှုတို့ဒါလုံခြုံရေးတပ်ဖြတ်ခန်းတဲ့အခြေအနေကိုတင်ပြပေးမှာဖြစ်ပါတယ်ဇွန်လ9ရက်နေ့နေ့ပိုင်းကကြားပြီနဲ့လန်ကုန်မြို့ပေါ်မှာစက်မှုလက်ရာဌာနကဒုညွှန်ကြားရေးမှူးဖြစ်သူရင်ကျော်အောင်နဲ့မြို့နယ်စက်မှုလက်ရာဌာနကဒါဦးစီးမှုဖြစ်သူတို့လုံခြုံရေးတပ်ဖြတ်ခန်းခဲ့ရပါတယ်သူတို့ကဒီကြားပြီနဲ့လန်ကုန်မြို့ပေါ်မှာသူတို့
ကေပေးဝေပေးဆိုင်ပါဗျာကေပေးဝေပေးဆိုင်မှာသူတို့ငွေသွင်းတယ်ပေါ့ဗျာသူတို့ရဲ့ဒီငွေလွှဲတယ်ပေါ့ဗျာငွေလွှဲတဲ့အခါမှာဒါ PDF တွေကနေအသင်းဆောင်ဆန်းပြီးတော့ဒါလောက်ချတက်ဖက်နေတာဖြစ်ပါတယ်ထို့သူပါပဲသူတို့အသုံးပြုတဲ့ကားကိုလည်း PDF တွေကယူဆောင်သွားတယ်ဗျာနော်အဲ့လိုအခြေအနေတွေရှိခဲ့ပါတယ်အဲ့တော့အကြီးဆိုင်ဒီနေရာမှာကျွန်တော်တို့ဒါဒီဌာနအဆိုင်အားအကြီးကြီးတွေပေါ့သူတို့အနေနဲ့မိမိကိုယ်ကိုယုံကြည်မှုလွန်ခဲ့တာတပတ်ကိုပို့ပြီးတော့ယုံကြည်တာသူတို့အသုံးပြုနေတဲ့အချိန်ပေါ့ဗျာအဲ့တော့သူတို့ဒီမှာရခိုင်ရလဲဒီနေရာမှာသူတို့ငွေလာလွှဲတာတွေရှိလိမ့်မယ်ဒီဆိုင်ကိုဟောသူတို့ဥပမာပါဗျာကျွန်တော်တို့ဇွန်လ9ရက်နေ့ကျရင်သူတို့ပုံမှန်လွှဲတယ်ပေါ့ဗျာပြီးတော့ပြီးခဲ့တဲ့လကလည်း9ရက်နေ့လကုန်ပြီ9ရက်နေ့9ရက်နေ့ဆိုသူတို့ပုံမှန်လွှဲတဲ့အခြေအနေရှိပါလိမ့်မယ်ထို့သူပါပဲသူတို့ကဒီဆိုင်အောင်ပဲတဆိုင်တည်းကိုပဲသူတို့အသုံးပြုပြီးလွှဲတဲ့အခြေအနေလည်းရှိလာနိုင်ပါတယ်ရှိနေပါတယ်အဲ့တော့ဒါကြောင့်ဒီပုံကိုယ်တွေရဲ့လှုပ်ရှားမှုကို PDF တွေကကဲတောက်မယ်ပေါ့ဗျာဒီပုံကိုယ်တွေဒီဆိုင်ဆိုတော့သူတို့ဘယ်လကုန်ပြီဘယ်နေရာနေမှာသူတို့လာတယ်အထိုးသူပါသူတို့ဘဲဘယ်နေရာတခြားတစ်ချိန်လာတတ်တယ်အဲ့လိုတွေကျွန်တော်တို့ဒါကြည့်ပြီးတော့ PDF တွေကကဲထောက်ပြီးသူတို့လုံချာတက်ဖြတ်လိုက်တာဖြစ်ပါတယ်အနှစ်ယောက်စလုံးကတော့ကျွန်တော်မျိုးပေါ်မှာပဲဒါမျိုးပေါ်မှာပဲလုံချာတက်ဖြတ်ခံခဲ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့မှာတာရကားတွေရှိပါတယ်ရဲကြီးအုပ်ချုပ်မှုတွေကိုယ်ရဆိုင်နေထိုင်နေကိုယ်ရဆိုင်နေကိုယ်သွားဝယ်တော့ဗျာပြီးရင်ကျွန်တော်တို့လက်ဖက်ဆိုင်မှာလက်ဖက်ဆိုင်ထိုင်တော့တယ်ဝင်ကားစားတယ်အဲ့လိုနေရာမှာရကြီးအုပ်ချုပ်မှုတွေရကြီးအဖွဲ့ဝင်တွေတပ်ပြခံတာတွေလည်းရှိရဒုနဲ့တွေပဲရှိရအဲ့ဒီဟာကကျွန်တော်အစားအခုလည်းရှိနေတော့ပဲအဲ့တော့စင်ကြီးဖို့လို့လည်းစင်ကြီးကြပါထို့တူပါပဲကျွန်တော်တို့က KTV မှာဆိုပြောလို့တဲ့ပုံကိုယ်တွေတပ်ပြခံတာရှိတယ်ပြီးခဲ့တဲ့မန္တလေးတိုင်းမှာဆိုရင်လည်းကျွန်တော်တို့မြို့နယ်မဆာပါအဖွဲ့ဝင်တွေအဖွဲ့ဝင်ပေါ့ဗျလက်ဖေးဆိုင်ထိုင်နေလောက်ကြခံနေသိတယ်အဲ့တော့ဒါတွေကကိုညံ့လို့ခံရတာဗျဒါတွေကကိုညံ့လို့ခံရတာအဲ့တော့သတိထားပါတိတ်ကိုကျွန်တော်တို့ယုံကြည်မှုမလွန်ခဲ့ပါနဲ့အော်လက်ဖေးဆိုင်နေဆိုဗျာခင်ဗျာလက်ဖေးတစ်ခွက်မှာဗျာခင်ဗျာ1,000-2,000လဲဗျာခင်ဗျာကြိုက်တိုင်းပါဆယ်မှာပြီးတော့အိမ်မှာတောက်ပေါ့ဗျာဒါမှမဟုတ်ကိုရုံးမှာကိုတောက်ပေါ့ဗျာမဟုတ်ဘူးဗျာခင်ဗျာသူတို့ကအေးဆေးပဲသိလားအေးဆေးပဲငါတို့ဘယ်ကောင်းမှမတက်ဘူးပေါ့ကွာနောက်ကငါတို့ကជីပြီးတယ်ပေါ့ဗျာဟာလားမသိမှជីပြီးတယ်ဓာပြီးတုတ်ပြီးတဲ့ style နဲ့ထိုင်းလာခင်ဗျာတဝေချဲ့ပြီးတော့အေးဆေးပဲမြက်ကစ်နေတာပြီးတော့ဘုံတုံကိုတိုက်ပေါက်သွားပြန်လာပဲသူတို့ဆိုးတယ်ဗျာအဲ့တော့စင်ကျင်ဖို့လိုတယ်အဲ့ပြီးခဲ့တဲ့ကာလကကျွန်တော်တို့ဒီရန်ကုန်မြို့ပေါ်မှာဆိုရင်လည်းပဲမြို့နယ်မဆားပါအဖွဲ့ဝင်ပေါ့ဗျာတက်ကဗမှုထက်ပါတယ်တော့သူလည်းအမခေါက်ဆွဲလားမွေးကားလားစိုင်းနေပဲသူလည်းလုံးကြကံတည်ဆုံးသွားတယ်အခြားသောနေရာတွေမှာလည်းရှိတယ်ဟောမြန်မာနိုင်ငံမှာလည်းအဲ့ဒီပုံစံတွေရှိတယ်ဒါကြောင့်ကျွန်တော်တို့ကဒီသတင်းတွေကိုကျွန်တော်ဦးစားပေးကောင်းထုတ်ပြီးတင်ပြချင်တာကဒီလုံချိုးတပ်ဖွဲ့ဝင်တွေရဲကြီးထွေးဦးရဲကြီးအဖွဲ့ဝင်တွေပေါ့ဗျာပြီးရင်ကျွန်တော်တို့အခြားသောပါတီနိုင်ငံရေးနဲ့ပတ်သက်တဲ့သူတွေစင်ကြင်မှုလို့တယ်စင်ကြင်မှုလို့မောင်းရင်တော့ခင်ဗျားတို့ကလာအနေနဲ့ပြန်ပေါက်ပါပဲ။ဘာကြောင့်လဲသူတို့ကလာဒီဆိုင်မှာထိုင်နေဆိုနေစီဒီဆိုင်မှာပဲထိုင်နေ။ဒီဆိုင်မှာကုန်းဝင်ဆိုတော့တချို့ကရှိသေးတယ်။အာဒီဆိုင်လည်းပြည့်တောက်လို့ကောင်းတာ။ဒီဆိုင်မွေးကားစားလို့ကောင်းတာ။ဟာဒီဆိုင်ကုန်းရကောင်းတာ။အပြည့် KTV ဆိုတဲ့အဲ့ဒီ KTV ဒီ KTV ကဝင်ဆောင်မှုကောင်းတယ်ပဲစားသဖြင့်ပေါ့ဗျာ။အဲ့တော့ပေါက်တာပဲ။ပေါက်တာပဲ။အဲ့တော့ကျွန်တော်တို့သတိထားဖို့လိုပါတယ်။မွေးကားကြိုက်တဲ့အဖွဲတွေ၊လက်ဖက်ကြိုက်တဲ့အဖွဲတွေ။ပြီးရင်ကျွန်တော် KTV မာဆက်ကြိုက်တဲ့အဖွဲတွေ။ဒီဂယူဆိုင်ပါဂယူဆိုင်ပါခင်ဗျားတို့ဟာခင်ဗျားတို့ဂယူဆိုင်ပါအချမ်းမတ်သမားကဘယ်သူမှကျွန်တော်တို့မသိဘူးအချမ်းမတ်သမားဂျိုပါလားမပါလားလဲကျွန်တော်မသိဘူးသို့တော်လည်းပဲအဲ့ဒါခင်ဗျားတို့ကဘယ်သူလဲဆိုတော့အဲ့ဒီအချမ်းမတ်သမားအားလုံးသိတယ်ခင်ဗျားတို့ကဘယ်သူလဲသိတယ်ဒါကြောင့်ကျွန်တော်တို့ဆင်ခြင်ဖို့လိုတယ်ဆင်ခြင်ဖို့လိုတယ်အခုဒီမှာကျွန်တော်တို့လိုင်ကွန်မျိုးပေါ်မှာဆိုရင်လည်းပဲဒါဆက်မှုလေယာဌာနကဒုညွှန်ကြားမှုနဲ့မျိုးနဲ့ဦးစီးမှုလို့ဒါလောက်ကြတက်ပြခံတာသူတို့ဒါသူတို့ရဲ့ပေါ်ရုံမှုတွေလည်းအများကြီးပါတယ်ဗျသူတို့ပေါ်ရုံမှုတွေပါတယ်အဲ့တို့ဒီဆိုင်လက်ရှိဒီတို့လုတ်တို့ငွေလာလွှဲနေအေဂျင့်ဆိုင်မှာပြီးလွှဲမော်ဗျပုံမှန်တိုင်းလွှဲမယ်လောက်ကုန်ပြီအာခိုင်းနေဆိုလွှဲမယ်မကြခဏလာလွှဲမယ်အဲ့တော့ PDF တွေဗျကင်းတော့တော့ဩဒီလူဒီဆိုင်မှာပဲအမြဲလာနေတယ်ဒီလူလာတဲ့ခါမှာအေးစေးပဲဒီတိုင်းအာကျွန်တော်ငါတို့လုံးဝင်ရပြီလုံးဝင်လွတ်တယ်အဲ့ဒီပုံစံနဲ့ပဲလုတ်တာအဘိဘနောသူတို့ရဲ့ဘဝကလည်းဘောနောအခုချိန်မှာဆိုလို့ရှိရင်တော့ဒီစခွေးနဲ့အပေါင်းအပါတွေကလက်ဖေးဆန်တော်မှာကောက်ကောက်မှထန်ရတဲ့ဘဝနော်အပြင်တော်မှာကောက်ကောက်မှထွက်ရတဲ့ဘဝရောက်သွားကြရေဘောနောဒီကြော်ဆိုးတယောက်ဆိုလို့ရှိရင်ဘလောက်ထိကြော်ချီပါလဲဆိုလို့ရှိရင်လုံးဝလုံးဝအင်ထေးကနေအပြင်တော်မှာထွက်မဲ့ပုံမပေါ်ဘူးဘောနောဟောပြီးတော့ဆိုရှင်နောက်တစ်ခုဒီကနေ့မှဆိုရင်တော့ရခိုင်ကတိုက်ပွဲတွေဟာတန်တွဲနာကိုနီးကပ်လာသလိုကရင်ပြည်နယ်မှာလည်းအောင်စေရစစ်ကြောင်းကိုတံပြန်ထိုးစစ်ဆင်ဖို့ပြင်ဆင်နေပါတယ်နောက်တစ်ခုကချင်မှာတော့စစ်ရေးတင်းမာနေတုံဖြစ်ပါတယ်တဲ့အပြည့်စုံကိုဆက်လက်တင်ဆက်ပေးပါမယ်ပရမအုံဆုံးရခိုင်သတင်းအချင်းနဲ့စလိုက်ချင်ပါတယ်ဒီရခိုင်ဒေသထဲမှာတော့ဒီတောင်ပြိုဘူးပြီးတောင်ကြောက်တော်ရသေးတောင်ပုံနှွံ့မြောက်မင်းပြပေါက်တော်မြေပုံနဲ့ဒီရံပြဲဒီမျိုးတွေကိုအရခတ်တတော်အေကသိမ့်ပိုက်ထားသလိုဒီချင်းမိနေတဲ့ကဒီပလဝဒေသကိုလည်းထိန်းချုပ်ထားပါတယ်ပြီးတော့ရခိုင်မြောက်ပိုင်းမှာနောက်ဆုံးကြံ့နေတဲ့မောင်တော်ကိုဆက်လက်ထိုးစစ်ဆင်နေပြီးတော့ဒီတန်တွဲမျိုးနယ်မှာတော့တိုက်ပွဲတွေကမြို့အနားကိုပို့ပြီးတော့ကတ်လာပါတယ်။တမျိုးချင်းစီကိုတွားရအောင်ပါ။မောင်တော်ဒီမ
ောင်တော်အငူမော်ကာလန်ပေါ်ကဒီအင်အား600လောက်ရှိတဲ့အင်းနဲ့နခခ6စကန်ကိုအာရခတတ်တော်အေကဂျွန်လာဇားပိုက်မှာအပိသက်သိမ်းလိုက်ပြီလို့ဒေသအခြေဆိုင်သတင်းဌာနတွေကဖော်ပြကြပါတယ်။ဒါအပြင်နခခ9ကိုလည်းဆက်လက်ထိုးစစ်ဆင်နေပြီးမောင်တော်မျိုးနယ်တဲ့စကန်သိမ်းတိုက်ပွဲတွေဆက်ရှိနေတယ်လို့ဒေသခံတွေကပြောကြပါတယ်။ဒါပေမဲ့အသေးစိတ်ကိုတော့အေဘကအတိအပြုထုတ်ပြန်တာမရှိသေးပါဘူး။နောက်တစ်မျိုးကတန်တွဲဒီပြီးခဲ့တဲ့ဧပြီလကလောက်ကဆလုတ်ဒီတန်တွဲမျိုးနယ်တဲ့ကဒီဒေါ်မြကျွမ်းနာမှာတိုက်ပွဲတွေစတင်ခဲ့တာပါအခြေဆိုင်စခန်းအနေနဲ့ကတော့ဒီတန်သွဲမျိုးနယ်ထဲမှာစစ်ကောင်စီရဲ့ခလာရ55ခြေလင်တရင်နဲ့ခြေမြန်တရင်566အပြင်ရေတပ်တစ်ခုရှိပြီးစစ်တပ်ကတန်သွဲ၄စိမ့်မှာလဲတိုက်ရင်အားတွေဖြစ်တင်းပြီးတော့ခံစစ်ပြင်နေပါတယ်ပြီးတော့ဒီတန်သွဲ၄စိမ့်နဲ့ကပ်ရက်မှာရှိတဲ့ခမရ566ဒီတိုက်ရင်မှာဂျွန်လ6ရက်နေ့ကတိုက်ပွဲဖြစ်ခဲ့တယ်လို့ဒေသခံတွေကပြောပေမဲ့DVB အနေနဲ့တီးကြတော့အတိမပြုတ်နိုင်ပါဘူးအဲ့တရင်ဟာငပလီမြို့ကမ်းခြေနားမှာရှိတာဖြစ်လို့တိုက်ပွဲတွေဟာတန်တွဲမြို့နဲ့ပို့ပြီးတော့နီးကပ်လာတာဖြစ်ပါတယ်နောက်ကရင်သတင်းအချင်းကိုလည်းတင်ဆက်ချင်ပါတယ်ကရင်ဒီကရင်မှာတော့စစ်ကောင်စီကကော့ဂရိတ်ကိုဆက်ပြီးတော့ထိန်းချုပ်ထားသလို KNL ပူးပေါင်းတပ်တွေကလည်းတင်ငန်းညီနောင်ကိုအခုချိန်ထိတိမ့်ပိုက်ထားကြောင်း DVB ရဲ့မြေပြင်သတင်းတောက်တွေကပြောပါတယ်ပြီးတော့ဒီဒေါနာတောင်ပေါ်မှာလည်းတိုက်ပွဲတွေဆက်ရှိနေပြီးအောင်စရစစ်ကြောင်းကထိုးစစ်ဆင်နေသလိုKNL ပူပေါင်းတပ်တွေဘက်ကလည်းတောတော်စစ်စင်ရည်နဲ့နေရာအစုံမှာတံပြန်ထိုးစစ်စင်တိုက်ခိုက်ဖို့ပြင်ဆင်နေပြီလို့ဆိုပါရယ်မြဝတီဒီထိုင်းမြန်မာနယ်စပ်ကကုံသွယ်ရေးမျိုးဖြစ်တဲ့မြဝတီမှာတော့ကရင်နယ်ရာဆောင်တပ် BGF ကတပ်အင်အား2000လောက်နဲ့မြို့လုံးကျုံရေးကိုယူပေးထားတယ်လို့ပြောပါရယ်အခုချိန်ထိတော့မြဝတီကို BGF တွေကအဓိကတာဝန်ယူထားပြီးအမှတ်နှစ်ချစ်ကြည်ရေးသရအောက်ကစစ်ကောင်စီတပ်တွေကလည်းဒီအရင်သိမ်းပိုက်ထားတဲ့ခလာရ295ရဲမှာပြန်ထိုင်နေပြီလို့ဒေသအခြေဆိုင်သတင်းဌာနတွေကဖော်ပြကြပါနောက်တစ်ခုကတော့ညောင်လေးပင်ခရိုင်ညောင်လေးပင်ခရိုင်ထဲမှာတော့ဆုံးရှုံးခဲ့တဲ့တပ်စခန်းလေးကိုပြန်ယူဖို့စစ်ကောင်စီကတပ်အင်အားဖြည့်သိမ်းပြီးတော့စစ်ကြောင်းထိုးနေတယ်လို့မြေပြင်ရှေ့တန်းသတင်းရင်းမြစ်တွေကပြောပါတယ်ဒါအပြင်မုံမြွနယ်တွေကအခြေဝါတွေကိုဒီ439နဲ့300တပ်ရင်းတွေကနေနေတိုင်းလို့လို့လက်နက်ကြီးတွေနဲ့ပစ်ခတ်နေလို့ထိခိုက်ဒဏ်ရာရသူတွေလည်းရှိနေတယ်လို့ဒေသခံတွေကလည်းဆိုကြပါတယ်တဆက်တည်းကချင်သတင်းအချင်းကိုလည်းတင်ဆက်ချင်ပါတယ်ကချင်လူမျိုးရေးတပ်မတော် KI အနေနဲ့စွန်ဘရာဘုံအင်ဂျင်ယာစင်ဘုံမျိုးလဒေါဖုံးယံမျိုးသစ်လွယ်ချက်မဘိန်းဆိုပြီးစွစုပေါင်း၈မြို့ကိုသိမ်းပိုက်ထားပါတယ်ပြီးတော့ဒီဂျွန်လာထဲမှာတော့မိုးမောက်မန်စီပြီးတော့ဝိုင်းမော်ဒီမျိုးတွေမှာအဓိကစစ်ရေးတင်းမာနေပါတယ်ဒီမိုးမောက်က430တက်နဲ့မန်စီက600တက်နဲ့319တက်တွေကိုသာရှင်းနိုင်မယ်ဆိုရင်ဒုတိယမျိုးတော်လို့တင်စားခေါ်ကြတဲ့ဘမောက်ကိုပိတ်ဆို့ချိန်ချောက်နိုင်မှာလို့ဒေသခံစေရေးလေးလာသူတွေကလည်းသုံးသပ်ကြပါတယ်အဲ့လိုပါပဲဒီဝိုင်းမော်မြို့မှာရှိနေတဲ့ခလာရ58တက်ကိုရှင်းထုတ်နိုင်မယ်ဆိုရင်လည်းမြို့တော်ဖြစ်တဲ့မြကြီးနားကိုပို့ပြီးတော့ချိန်ချောက်လာနိုင်မှာလို့လည်းဆိုကြပါတယ်ပြီးတော့ဒီဂျွန်လာဇာဘိုက်မှာတော့ KI အနေနဲ့ရရှိထားတဲ့နယ်မြေတွေမှာပဲအသင့်အနေထားရှိနေသေးပြီးထိုးစစ်ကိုခဏရထားတယ်လို့ရှေ့တန်းနဲ့နီးစပ်တဲ့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်ဒါပေမဲ့ KI ဘက်ကတော့ဒီကိစ္စနဲ့ပတ်သက်လို့အတိပြုတာမရှိသေးပါဘူးဟုတ်ပြီဘောနော်ဆိုတော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲနောက်ဗီဒီယိုမှာလုံးပြင်မှတွေ့ဆုံကြပါမယ်